ဘုန်းကြီးမှာဆိုတာလေ space bar plan ဒုတိယကျောက်ပွဲမှာဘတ်စတူနာကစီဗီလာကိုသုံးခုပြန်နေနိုင်ရခဲ့ပါတယ်။နှွားကျောက်အဝေးဝင်ပွဲမှာနှစ်ခုပြတ်နိုင်ရခဲ့တဲ့ဘတ်စတူနာဟာအင်ဂျင်နျူကန်ကပွဲမှာလဲသာစီကစားပြီးဂိုးတွေတင်ခဲ့ပါတယ်။ဘတ်စတူနာတက်ဂိုးတွေကိုဒူရီကွင်းနဲ့တူအာဒါတူရန်ကနှစ်ခုနဲ့တက်ရှင်ဘူးမက်ဆီကတကူတင်ခဲ့တာဖြစ်ပါတယ်။စီဗီလာကတော့ပွဲချိန်32မိနစ်မှာအမေရိကန်ကိုရပါပေမဲ့လောက်ခံလူอีโบราต้องชนะได้โน่นน่ะแกได้บาเลยเจาะบ่งาคู่เป็ดเนี่ยนายแกได้บาร์เซโลนาสเปนซูเปอร์พลาโว16จีหมอกย้ายอยู่ได้แกล่ะဖြစ်ပါတယ်ซีนี่มาတော့บาร์เซโลนาลาลีกาพุ่มแบบဖြစ်เรียบีติเนี่ยเอ็งกวินกวยกะซ้ามาဖြစ်ပြီးซีวิลาก็တော့เอสปานโยเนี่ยเอ็งกวินกวยရှင်เปมาဖြစ်เจ้าไรเดอร์เลมาพอပြတာပါတယ်ကျွန်တော်เอาไว้มา